အလုံးမင်္ဂလာပါဆမနေ့ exercise 9.2 ရဲ့နံပါတ်4လေးကိုဆွေးနွေးပြမယ်။ Okay မိခွန်းလေးကိုဖတ်ပြီးတော့ပုံလေးတွေဖန်တီးကြည့်အောင်။ P ဆိုတာကတော့ is the midpoint alignment of the side ana CD ဆိုတဲ့အနားပုံမှာရှိတဲ့အလယ်မှတ်လေးပါ။ of a parallelogram လာပြီးအနက်ပြိုင်စတုဂံ ABCD ဒါဆိုရင်တော့အနက်ပြိုင်စတုဂံရင်ဆွဲဖို့လိုတာပေါ့အစမိုက်မှာရင်ဆွဲလိုက်မယ်။A, B, C, D. အစင်လိုက်ပဲနော် A, B, C, D. ဆိုရင်အနက်ပြိုင်စတုဂံညနေချင်းဆိုင်နားတွေကပြိုင်နေပြိုင်နေညီနေညီနေဒီအနက်ပြိုင်စတုဂံမှာ C, D. ဆိုရင်မြင်းလေးပေါ်မှာ P ဆိုတဲ့အမှတ်လေးကအလေတည့်တည့်မှာရှိတယ်ဒီမှာအလေတည့်တည့်မှာရှိရဆိုတော့ဗားလေးနဲ့ဗားလေးနဲ့ညီသွားတော့မင်းတို့သိမယ်ဒီနေ့ဟောဒီ DP နဲ့ PC နဲ့ကညီသွားတာပေါ့နော်အလေမှတ်ဆိုတော့ If the AP ဟောဒီ AP ဆိုတဲ့ကောင်နဲ့ BD BD ဆိုတဲ့ကောင်ရဲ့ intercept ဆိုတာတယောက်ကိုတယောက်ဖြတ်သွားကြတယ်အဲ Q Q ဆိုတဲ့နေရာမှာဖြတ်သွားကြတယ် AP ဆိုတဲ့ကောင်နဲ့ BD ဆိုတဲ့ကောင်နဲ့ Q ဆိုတဲ့နေရာမှာတယောက်နဲ့တယောက်ဖြတ်သွားကြတယ် prove that တတိပြမှာ DQ ဆိုတဲ့ကောင်လေးဒီဟောဒီ DB ဆိုတဲ့အရှိကြီးရဲ့၃ပုံတစ်ပုံ 1/3 ၃ပုံတစ်ပုံဖြစ်ကြောင်းတတိပြပါရပေးမယ်မတော့ပေးချက်လေးရင်ရေးလိုက်မယ်ကြည်ပါဦး ABCD ရဲ့ is a parallelogram ရေးကြည့်ရတယ်ဒီချက်ယူသုံးပါပြီးတော့အလယ်မှတ်ဆိုတော့ဆရာမကရေးနေတော့ DB equal to PC လို့တိုင်ရေးလိုက်တော့လိုချင်တာက DQ equal to 1/3 DB okay အဲ့ဒီမှာဆရာမတို့ကဆရာမကဒီမှာပါလိမ့်လဲဆိုတော့ဆရာမရှိမှာ parallel ဆိုရင် vertex နှစ်ခုတည်းတစ်ခုနဲ့တစ်ခုမျှော်ပေးတစ်ခုနဲ့မျှော်ထားတဲ့ပုံစံနဲ့ညီရမယ်လို့ဆွေးနွေးခဲ့တယ်အဲ့ဒီ parallel တဘောတရားဒီဘာလိမ့်နည်းသုံးလို့ရသေးအောင်ဆိုတော့ပြောခဲ့ collinear ညင်းတစ်ဖြောင်းထဲမှာရှိတယ်ဆိုရင်လည်းသုံးလို့ရတယ်ဆိုတာလေးပြောခဲ့တယ်ဒီမှာစမတို့ intercept လုပ်တဲ့ vector နှစ်ခုစမတို့ AP ဆိုတဲ့ကောင်နဲ့ BD ဆိုတဲ့ကောင်အဲ့ဒီနှစ်ခုကိုစမက collinear တဘောတရားရဒီလိုလေးထားခြင်းနဲ့အရင်ရေးပြပါမယ်နော် DQ ဆိုတဲ့ကောင်ဒီဟောဒီ QB ဆိုတဲ့ကောင်လေးပါ DQ ဆိုတဲ့ကောင်ဒီ QB ဆိုတဲ့ vector လေးနဲ့ချင်းမမျက်ဖို့ကိမတိရတဲ့ကြောင့်မို့ h လို့ထားလိုက်တယ်မတိရင်ကျွန်တော်ပြိုင်နေလို့ထင်ရတယ် vector နဲ့ခု dq နဲ့ qb ဒီကျွန်တော် h ဆိုရဲမျက်ဖို့ကိနဲ့တူရဲဆိုရင် parallel မှာလည်းဒီသဘောတရားသုံးလို့ရတယ် collinear လည်းသုံးလို့ရတယ်ဆိုတော့ collinear ဆိုတာမြင်းတစ်ချောင်းနဲ့မြင်းတစ်ဖြောင်းနဲ့ပုံမှာရှိတာ dqb ဒီမြင်းတစ်ဖြောင်းနဲ့ပုံမှာရှိရတယ်ဒါကြောင့်မို့ dq ဒီ qb လေးရဲ့ h ဆရှိတယ်လို့သတ်မှတ်တယ်အဲ့လိုပဲဟောဒီ pq လေးဒီ qa လေးရဲ့ k ဆရှိတယ်လို့လည်းဆင်မှာသတ်မှတ်လိုက်မယ်ကျမတို့ဖြတ်နေရနှစ်ចောင်းပေါ့နော်ဟောဒီ AP နဲ့ BD နှစ်ចောင်းလေးကိုဆင်မအဲ့လိုလေးအရင်ဆုံး left ဆုံးထားလိုက်မယ် DQ လေးဒီ QB လေးရဲ့ h ဆရှိတယ် collinear သဘောတရား PQ လေးဒီ QA လေးရဲ့ k ဆရှိတယ် collinear သဘောတရားယူသုံးလိုက်တယ် okay ဒါလေးက left ထားခဲ့လိုက်ပြီမတို့အရင်ဆုံး ABCD is a parallelogram ဆိုတဲ့သဘောတရားရညနေချင်းဆိုင် AB နဲ့ DCD ပြိုင်လဲပြိုင်နေညီလဲညီsin abcd is a parallelogram ဖြစ်တဲ့အကြောင်းလို့ ab နဲ့ dc ဆိုတဲ့ကောင်ဒီမကြည့်လိုက်ဘာသာဆိုင်နဲ့ပါတယ်เนาะကျွန်မက ab နဲ့ dc ဒီပြိုင်နေပြိုင်နေညီလဲညီတယ်ဟောဒီ ab လေးကိုကျွန်မကဘာမှမပေးထားရတဲ့ကြောင့်မို့ triangle rule လေးပဲသုံးရအောင် ab လေးကသူ triangle လေးနဲ့သုံးရအောင် aq နဲ့ ub ab ရဲ့အောက်မှာလို့ချင်း aq နဲ့ qb နဲ့ပေါင်းရတယ်DC လေးကတော့ကျမတို့ပေးထားရှိတယ် DC လေးဒီဒီနှစ်ခုညီတယ်လို့ပြောတယ်ဟောဒီ DP လေးရဲ့ဘနဆတော့နှစ်ဆပေါ့ဒီမှာသူတို့နှစ်ခုတွင်းညီစွာပိုက်ပြတ်ထားတယ်ဆိုတော့ DC လေးဒီ DP ရဲ့နှစ်ဆလို့လည်းပြောလို့ရတယ် PC ရဲ့နှစ်ဆလို့လည်းပြောလို့ရတယ်ကျမဒီဘက်ကတွေးကံပုံစံမပေါ့ဘူးအဲဒါမှမသုံးချင်ဘူးကျမ triangle rule ပဲသုံးချင်တော့ကြောင့်မို့ကျမဒီဘက်ချမ်းလေးယူလိုက်မယ်ဒီလိုရေးလိုက် AB လို့ကျင် triangle rule ရ AQ နဲ့ QB နဲ့ပေါင်းတယ် DC လေးကတော့နှစ်ဆ DP ရဲ့နှစ်ဆလည်းရေးလို့ရတယ် PC ရဲ့နှစ်ဆလည်းရေးလို့ရတယ်ဆင်မဘာကြောင့် DP လို့သုံးတော့ဆင်မ triangle rule လေးသုံးကြလို့ပါဟုတ်ပြီနော်ဒါဆိုရင်ဆင်မ2လေးကိုဒီတိုင်းထားမယ် DP လေးကို triangle rule လေးသုံးကြလို့ဟောဒီ DP လေးကို triangle rule လေးသုံးကြတော့ DQ နဲ့ QB ဟုတ်လားကြည့်ပါဦးဆင်မဒီဘက်ကဒီတိုင်းရေးပြီနော် 2 DP လေးကို triangle rule သုံးတော့ DQ နဲ့ QB ဒီမှာပုံစံမှာဆင်မပထမအောင်ထားခဲ့ရတဲ့ကိစ္စပဲ DQ ဒီဘာလေးတော့မင်းတို့ကြည့်ပါဦး HOB DQ လေးဒီ HOB ဆိုပြီးဆင်မအစားသွင်းလို့ရတယ် QB ကြတော့ဓာတ်ရိုက်အစားသွင်းလို့ရတာကြည်ုံငါတို့ထားခဲ့တာ PQE
အခုသွင်းမှာချုပ်ပြီးဘလို့သွင်းကြမလို့ရုတ်တရက်မြောင်မကြည့်အိုင်နာလေးကလွတ်ထွက်သွားတယ်နော်ဆရာမတို့ဒီကျူကတော့ဓာတ်ရိုက်စားသွင်းလို့ရတယ် ACE into butter OB QP လေးကကျတော့ရုတ်တရက် K butter ကျွေလို့သွင်းလိုက်ရမှာပြီငါတို့ထားခဲ့တာက PQ လို့ထားခဲ့တာအခုချုပ်ပြီးဖြစ်နေတယ်ဒါကြောင့်မလို့ဒီဘက်ကကျွေကိုလည်းဆရာမကပြောင်းပြန်လှည့်ပြီးတော့ AQ လို့ထားလိုက်တယ်ဒီလိုက်မြောင်မကြည့်ဒါလေးကလွတ်မှာဒီဘက်က AQ က AQ QP က QP two are two ဒီကျူကဓာတ်ရိုက်စားသွင်းလိုက်တဲ့ ACE into butter OB QP ဖြစ်တဲ့အတွက်ကြောင့်မဟုတ်ဘက်က QA ကိုဆက်မ AQ လို့ပြောင်းလိုက်တယ် K ရ K ပဲအဲ့ဒါလေးပြရမှာနော်ထားခဲ့တဲ့တုန်းက PQ တကယ်သွင်းမှာ QP အဲကြောင့်ဒီဘက်က QA ကနေ AQ ဖြစ်တယ်ဒီနားလေးမှာလွတ်ထွက်သွားမှာဆက်မနည်းလေးစိုးရင်တော့ဗောနော် OK ဒါဆိုရင်ဆက်မဝင်မြောက်လိုက်မယ် 2A ဒီဘက်က 2K သူက A2 ရှေ့မှာရှေ့ဆိုဆက်မ A2 ပါတဲ့ကောင်ရှေ့မှာရေးလိုက် A2 က 2K A2 QB က 2H QB ဘာလို့ဆက်မလိုရေးလိုက်လဲအိုးဒီလိုပုံစံဖြစ်သွားရင်ဆက်မ9.1မှာတက်ခဲ့ငါတို့မှာအခုရှိနေတဲ့ AQ ဆိုတဲ့ vector လေးနေ QB ဆိုတဲ့ vector လေးနဲ့ဒီပုံကိုကြည့်လိုက် AQ ဆိုတဲ့ vector လေးနဲ့ QB ဆိုတဲ့ vector လေးဒီတေးကြတဲ့0မဟုတ်ဘူး0 vector မဟုတ်ဘူးတစ်ခုနဲ့တစ်ခုပြိုင်လားဆိုလဲပြိုင်စရာအကြောင်းတစ်စမ်းမှမရှိဘူးပုံမှာ AQ နဲ့ QB နဲ့ဆက်မလုံးလေးရေးပြလိုက်တယ် AQ နဲ့ QB နဲ့အာ NaN 0တုံးရလဲမဟုတ်ဘူး NaN parallel တစ်ခုနဲ့တစ်ခုလဲမပြိုင်တဲ့ vector တစ်ခုပါနော် A2 နဲ့ QB 0ရေးလဲမဟုတ်ဘူးတစ်ခုနဲ့တစ်ခုလဲမပြိုင်ပါဘူးဒါဆိုရင်9.1မှာမမီလီလားမသိဘူးမြောက်ဖော်ကင်းနေညီလို့ရပြီ A2 ရဲ့မြောက်ဖော်ကင်းကညာဘက်ခြမ်းမှာ 2K ဘဲဘက်ခြမ်းမှာ 1 QB ရဲ့မြောက်ဖော်ကင်းကဒီဘဲဘက်ခြမ်းမှာညာဘက်ခြမ်းမှာ 2H ဘဲဘက်ခြမ်းမှာ 1 2K ကလည်း1နဲ့ညီမယ် 2H ကလည်း1နဲ့ညီမယ်ညီမစာမျက်နှာကိုးပါပြီ 2K လေးက1နဲ့ညီတော့ K equal to 1 by 2 2H လေးက1နဲ့ညီတော့ H equal to 1 by 2ဘာနဲ့စလဲဆိုတာကွင်းကွင်းကွက်ကွက်ကြီးကိုပေါ်သွားပြီဒါဆိုဆင်မတို့ let ဆိုတာထားခဲ့တဲ့အကြောင်းလေးပြန်ရေးမယ်မှတ်မိလားမသိဘူးဒီကျူလေးတွေထိတ်ဆုံးမှထားခဲ့ရလေဒီကျူလေးဒီ QB လေးရဲ့ဗနက်စာတော့1 by 2စာထပ်ဝက်ရှိပါတယ် PQ လေးဒီ PQ လေးဒီဆင်မတို့ X က K က1 by 2စာလေ1 by 2 QA လေးရဲ့1 by 2စာရှိပါတယ်ဆိုပြီးထိတ်ဆုံးမှထားခဲ့တဲ့ let ဆိုတဲ့အကြောင်းမှအဖြေပြီးပြန်ထိုးလိုက်တာဟုတ်တယ်ဟုတ်โอเคဒါဆိုစတော့မယ်ငါတို့လိုချင်တဲ့ကောင်ကြီးတော့ DQ equal to 1 by 3 dB တဲ့ DQ equal to 1 by 3 dB တဲ့အဲဆက်မ dB ပိုရှည်တဲ့ကောင်ကိုရှာကြည့်ရအောင် dB ကိုလိုချင်ရင်ဘာနဲ့ဘာနဲ့ပေါင်းတော့ dB ကိုလိုချင်ရင် DQ နဲ့ QB နဲ့ပေါင်းတယ်မြင်မယ်တဲ့နော် dB ကိုလိုချင်ရင် DQ နဲ့ QB နဲ့ပေါင်းတယ်ရေးမယ် dB ကိုလိုချင်ရင် DQ နဲ့ QB နဲ့ပေါင်းတယ်ဆရာမတို့ဒီကျူတော့ဘာမှလုံးမရဘူး။အားကြောင့်တော့ငါတို့လိုချင်တဲ့အထဲမှာဒီကျူဆိုတဲ့သင်္ကေတလေးကပါနေတယ်။အဲ့တော့ဒီကျူမပြင်းဘူး QB ကိုပြင်မယ်။ဒီမှာကြည့်ပါဦး။ပေးထားချက်လေးခုနလေးနဲ့ပြပြလေးနဲ့ထိုးထားတာ QB ကိုလိုချင်ဒီနှစ်လေးရဒီဘက်ကိုသွားမြောက်လိုက်။ဟုတ်တယ်ဟုတ်။ဒီကျူဒီတိုင်းထားမယ် QB ကိုလိုချင်တော့ဟောဒီနှစ်လေးရဒီဘက်ကိုသွားမြောက်လိုက်တော့2ဒီကျူရတာပေါ့။ရှိရဒီကျူကဒီကျူ QB နေရာလေးမှာဒီကောင်2 DQ သွင်းလိုက်တော့ပေါင်းလိုက်တော့3 DQ ရတယ်။ DQ လိုရင်တော့3လေးအောင်ပေါ့သွားပြီးတော့စားလိုက်တော့ DQ equal to 1 by 3 dB ရပါပြီ။သူလိုချင်တာက magnitude ဝဲလိုချင်တာငါတို့က vector sign တွေပါနေတယ်။ဖြုတ်ပေးလိုက်ပေါ့ထို့ကြောင့် DQ လေးဒီ dB ရဲ့1 by 3စားရှိပါတယ်။ပြီးသွားပြီ။ဟုတ်ပြီနော်။ဒါလေးပါ။ဒါလေးကဘာသဘောတရားလေးကိုအဓိကသုံးလဲဆိုတော့ခေါလီနီယာသဘောတရားလေးကိုသုံးပြီးလက်ထားပြီးတော့ဆင်မတို့တွတ်သွားတဲ့ပုံစံလေးပေါ့နော်။ညာဆုံးကြည့်ရမှာနှစ်ခေါက်ပါပဲနှစ်ခေါက်ဆိုရင်မင်းတို့ရမယ်လို့ဆင်မယုံကြည်ပါတယ်။ Okay ဒီနေ့တော့လေဒါလေးနဲ့ပဲရကြရအောင်။